Amorin ထုတ်ခံရပြီးနောက်ပိုင်းနိုင်တက်မှာတေချာဝါဖြစ်လာမယ့်အရာလေးကိုမန်ချက်နိုင်တက်ဟာနီးမြရဘိန် Amorin ကိုယာရုကနေထုတ်ပယ်လိုက်ပြီးတဲ့နောက်မှာအသင်းမှာမလွဲမသွေဖြစ်ပေါ်လာမယ့်အပြောင်းလဲလေးကိုရှိနေပါတယ်။ပထမဆုံးအနေနဲ့လက်ရှိ U18 နီးမြ Darren Fletcher ကယာယီကင်တွယ်နေပေမဲ့ဇန်နဝါရီ17ရက်နေ့ Brighton နဲ့ FA Cup ပွဲစဉ်ပြီးမှာတော့ရာသီကုန်အထိတာဝန်ယူမဲ့ယာယီနီးပြအသစ်တူကိုထပ်မံခန့်အပ်ဖို့ရှိနေတာပါ။လက်ရှိမှာတော့အမြဲတမ်းနီးပြအသစ်အဖြစ် Enzo Maresca နဲ့ Oliver Glasner တို့ကရေပန်းအစားဆုံးဖြစ်နေပါတယ်။ဒုတိယအချက်အနေနဲ့ကတော့ Amorin ဟာယာရုကနေထုတ်ပယ်ခံခဲ့ရပေမဲ့သူနဲ့ချုပ်ဆိုထားတဲ့2029ဇွန်လအထိစာချုပ်သက်တမ်းရကြန့်ရှိတဲ့89ပတ်စာလစာငွေစုစုပေါင်းပေါင်9.6တန်းခန့်ကိုနစ်တာကြေးဖြင့်ရရှိမှာဖြစ်ပါတယ်။ Amorin ဟာ14လကာလဟာ2024-25ရာသီမှာအဆင့်15အထိကြာဆင်းခဲ့တာနဲ့ရောဘာလီဘိုလ်ဝဲမှာရှုံးနေခဲ့တာတွေကြောင့်ကြာရှုံးမှုတစ်ခုပြင်မှတ်တမ်းဝင်သွားခဲ့ပေမဲ့ဒီနစ်နာကြေးကတော့သူ့အတွက်အကြီးမားဆုံးနှစ်သိမ့်မှုဖြစ်လာမှာပါ။ Amorin ကိုနစ်နာကြေးပေါင်9.6တန်းအထိပေးလိုက်ရတာဟာUnited ရဲ့ဇန်နဝါရီအပြောင်းရွှေ့အသုံးစရိတ်ပေါ်မှာဓာတ်ရိုက်သက်ရောက်မှုရှိနိုင်ပါတယ်။ United ဟာပြီးခဲ့တဲ့နေရာဒီမှာပေါင်တန်း190ကျော်အသုံးပြုထားပြီးဖြစ်တဲ့အတွက်အသင်းရဲ့အကျွေးကလည်းပေါင်638တန်းထိရှိနေတာကြောင့်ဗန်ဒါရေးစီးမြင့်နေတဲ့ညီစွန်းနိုင်တဲ့အခြေအနေတွေရှိနေပါတယ်။ဒီလိုအခြေအနေမှာ Amorin ကိုပေးလိုက်ရတဲ့နစ်နာကြေးဟာကစားမအသစ်ခေါ်ယူဖို့သတ်မှတ်ထားတဲ့ဘတ်ဂျက်ကိုလျော့နှဲသွားစေနိုင်ပြီးဇန်နဝါရီမှာအကြီးစားခေါ်ယူမှုတွေလုပ်ဖို့ခက်ခဲသွားစေနိုင်ပါတယ်။တတိယအချက်ကတော့အသင်းပိုင်ရှင်ကလေးစားမိသားစုနဲ့စာဂျင်ရက်လစ်တို့ဟာပရိသတ်တွေရဲ့ပြင်းထန်တဲ့ဝေဖန်မှုတွေကိုစက်တိုက်ရင်ဆိုင်ရဖို့ရှိနေတာပါ။အသင်းရဲ့အကျွေးဟာပေါင်638တန်းထိမြင့်တက်နေတယ်လို့စာဂျင်ရက်လစ်တို့ရောက်ရှိလာခဲ့ပြီးတဲ့နောက်ဝန်ထမ်း450ကန်းကိုအလုပ်ထုတ်ခဲ့တာကြောင့်ပရိသတ်တွေနဲ့အုပ်ချုပ်မှုပိုင်းကြားကဆက်ဆံရေးအလွန်တင်းမာနေပါတယ်။နောက်ဆုံးချက်အနေနဲ့ကတော့ Amorin လက်ထက်မှာပွဲထွက်ခွင့်ပြောင်းဆုံးနေခဲ့တဲ့လူငယ်ကျယ်ဝင့်ကိုဘီမိုင်တို့အတွက်အခွင့်အရေးပြန်လည်ပွင့်လင်းလာတာပါ။မိုင်တို့ဟာဒီယာလီမှာလူစားဝင်အဖြစ်ဆရဝဲသာကစားခဲ့ရပြီးအခုခါမှာတော့ဒန်ရန်ကနေပြန်လည်တက်တာလာတဲ့အများဒီပြအသင်းလက်အောက်မှာပွဲထွက်လူစင်းစီပြန်လည်ရောက်ရှိလာဖို့တေချာသလောက်ရှိနေပါတယ်။ကိုဘီမိုင်တို့ပြန်လာတာဟာ United ရဲ့ကွင်းလည်ပြဿနာအတွက်ကြီးမားတဲ့အားစေးတစ်ခွက်ဖြစ်လာမှာတေချာပါတယ်။ Amorin လက်ထက်မှာမိုင်တို့ဟာပွဲထွက်ခွင့်ရဖို့ရုန်းကန်ခဲ့ရပြီးလူစားဝင်ဖြစ်နေတာကစားခဲ့ရတာကြောင့်သူ့ရဲ့အရေးချင်းကိုအပြည့်အဝမပြသနိုင်ခဲ့ပါဘူး။ဒါပေမဲ့မိုင်နူးဟာဘောလုံးထိန်းသိမ်းပုံနဲ့ကစားကွက်တီဆောက်ပုံမှာထူးခြားတဲ့ပရိုင်မီရှိသူဖြစ်တာကြောင့်မေပြအသေးရလောက်အောက်မှာအဓိကနေရာကနေပါဝင်လာပြီးကွင်းလယ်ရဲ့ဟန်ချက်ကိုပြန်လည်ထိန်းချောင်းပေးနိုင်မယ်လို့ယူဆရပါတယ်။ခြုံငုံကြည့်ရရင် United အနေနဲ့နီးပြအပြောင်းလဲအတွက်ဗန်ဒါရေးရရင်းနှီးပေးဆက်လိုက်ရတာကြောင့်ဇန်နဝါရီမှာကစားသမားတွေထက်မိုင်လိုဒန်ယာကပြန်လာမဲ့သူတွေနဲ့အသင်းမှာရှိပြီးသားလူငယ်ကစားသမားတွေကိုပုံမအားကိုးသွားရမယ့်အလားအလာရှိနေပါတယ်။